ဒီတစ်ခါကျွန်တော်တို့ကရှေ့မှာအားလုံးအလုပ်ဖြစ်နေပြီဆိုတော့ဒီ post မှတ်တမ်းနဲ့လာခဲ့တဲ့ power run တွေကိုဘယ်လိုဖမ်းမလဲစဉ်းစားမယ်။အဲ့မှာကျွန်တော်နည်းနည်းလေးပြင်စရာရှိရဒီ power run တွေကိုကျွန်တော်တွားဖြတ်လိုက်တာမယ်။ Rockworks ရဲ့ UI နေပြီးတော့ဖမ်းတဲ့ power run တွေကိုအဲ့ဒီကောင်ကိုကျွန်တော်ဖြတ်ထားမယ်။ဒီကောင်ကို comment ခံထားမယ်။comment မယ်အားလုံးခံထားလိုက်ပါနော်။အဲ့တော့တတိယ power run ကိုကျွန်တော်တို့မပို့တော့ဘူးဆိုရင်တဘောပေါ့။အဲ့တတိယ power run ကိုကျွန်တော်မပို့တော့ဘူး။ဒီတရပါတော့ဟုတ်ပြီနော်မပို့တော့ဆိုအပေါ်မှာလည်းမယူဘူးပေါ့ကျွန်တော်တို့အဲ့ဒါကျွန်တော်တစ်ချက်ပြင်ရမယ်အချက်ဒီမှာလည်းမယူတော့ဘူးဒီ forums လည်းမယူတော့ဘူးဒီ forums လည်းမယူတော့ okay ကဲဘာလို့လဲဆိုတော့ကျွန်တော်ကပြန်လာရှိနေလို့ခဏမှမရှိဘူးတရားနေနော်ပြီးရင်ကျွန်တော်ကလာပြီးတော့နောက်တစ်ခုဖန်တီးအောင်မယ်ကျွန်တော်တွားချင်တာလေးမတွားခင် IESPO1 IESPO1 D responder ဆိုတဲ့ကော responder 2ခေါ်ရင် request နဲ့ respond တောင်းပြီးတော့အမှလာဖြည့်ထုတ်ပေးလိမ့်မယ်အဲ့တော့ကျွန်တော်ကရှိမြအားလုံး responder ကိုလမ်းပြောင်းမယ်ဟုတ်ပြီနော်အဲ့တော့ဒီမှာမှကျွန်တော်ကဘာလဲဆိုတော့ power run လမ်းထည့်ထားမယ်နော် power run ကဘာလဲဆိုတော့ဒီကနေလမ်းပေးမယ်တန်ဖို့ဒီကနေလမ်းပေးမှာဘာလဲဆိုတော့ IESPO1 D responder ကိုလမ်းခေါ်ပြီး request ရဲ့ respond ရဲ့ပြီးတော့ကျွန်တော်လမ်းပေးမယ်တန်ဖို့က baptist sign လေးနဲ့ဟဲ့စာသားလေးလမ်းပေးမှာโอเค control z ဒီစာသားလေးနောက်မှတို့ကျွန်တော်အရှိရေးရေးနေရလို့အဲ့ request ရဲ့ response ရဲ့အချင်းချင်းဒီမှာလာလာရေးနေရဆက်စီအောင်နော်အဲ့တော့မှာ response.env ဆိုပြီးပါပြန်ပေးလိုက်အောင်နေမယ်လေကျွန်တော်တို့ရဲ့ပြန်ပေးခြင်းတဲ့ data ဖြစ်တဲ့ power run ကိုလမ်းပေးတယ် param power run ရပါနော်အဲ့တော့ဒီကောင်လေးအတိုင်းပဲကျွန်တော်အားလုံးဖြတ်တော့မယ်ဖြတ်ပြီးတော့အပေါ်ကလိုပဲ request ရဲ့ response လာထည့်ထားမယ်ပြီးရင်ဒီမှာကျတော့သူ့ပေးခြင်းတဲ့စာသားကျတော့ဒီစာသားလေးတိတက်မယ်ကျွန်တော်ဟုတ်ပြီနော် control x มาแทบิได้ what am แล้วมา responder and นี่ไปกองผุไล่တော့โอเคအဲ့လိုပဲကျွန်တော်ကဘောကအတိုင်းပဲ copy ပြန်ကူးမယ် responder ကိုပဲလမ်းခေါ်မယ်ဒီမှာလဲပြီးမဲ့စာသားလေးอ่ะဒီ h1 tag လေးအဲ့တော့ h1 tag လေးကိုပဲ copy ကူးလာဒါလေးပဲအပြောင်းလဲရှိရအောင်ကျွန်တော်ကအချိန်ချင်းဟို response ကြီးရေးနေရတော့เนาะအဲ့တော့ဒီ about တွေဘာတွေကခဏလေးဒီကောင်ကတော့ကျွန်တော်လုံးဝဖြတ်ထားမယ်ဒီကောင်ကတော့ကျွန်တော်အခုအလုပ်လုပ်ရမှာမို့လို့เนาะအဲ့တော့ဒီမှာတော့ကျွန်တော်လိုတဲ့အောက်ဆုံးတစ်ခုမှာတော့သူ့လည်း responder ကျွန်တော်တို့တစ်ချက်ခေါ်ထားမယ်ပြီးတော့ဒီ h1 tag အစားအစုံโอเคมาแล้วจะเอาဖြတ်ထားမယ်อือหือยาบี incredible အဲ့တော့မှကျွန်တော်ကစတော့မယ်အလုပ်စတော့မယ်ဘာအလုံးလုံးမှာလဲဆိုတော့ကျွန်တော်ကဟဲ့မှာကျွန်တော်တို့ API မြင်းသော login လာခဲ့ရင်ဘယ်လိုဖမ်းမလဲဆိုတာစဉ်းစားရမယ် post matter ကမှာကျတော့ query parent နေနေလာမှာမဟုတ်ဘူး for value တွေ for url encoded value တွေလာမှာဥပမာကျွန်တော်တို့က API မြင်းသော login ကို post matter နဲ့လာရယ်ပေါ့ဒီမှာကျွန်တော်တစ်ချက်ပြရမယ် post matter နဲ့ဒီမှာကျွန်တော်ဘာလို့လာခဲ့ဆိုတော့ API မြင်းသော login ကိုလာခဲ့ဘယ်လိုလုပ်လို့မလဲตัวจ๋ามา volume ทักกูไม่สวยตัวละจ๋า UX for encoded value ล่ะทายได้มั้ยเนาะ URL encoded value อ่ะมาจ๋าอีเมลเย password ลั่นปูมั้ยอีเมลเย password password ลั่นปูมั้ยอีเมลอ่ะจ๋าจ๋า y4app@gmail.com password จ๋าจ๋า1111มาปูทามั้ยဟုတ်ပြီလားအဲ့တော့ send လို့လုပ်လိုက်ရင်ဘာအဖြေမှမရဘူးပြန်လာတန်တယ်ဘာဖြစ်လို့ဆိုဒီမှာတန်ဖို့ကျွန်တော်ဘာမှမပြီးထားလို့နော်အဲ့တော့မှလာပြီးမိတ်ဆွေ API အချင်း crash ဖြစ်သွားတယ်အခုကျွန်တော်တို့ကျွန်တော်ပြန်စီပြန် run ထားမယ်အခုကျွန်တော်ကဘာလုပ်တော့မလဲဆိုတော့အဲ့ဒီမှာတော့လာခဲ့ရင်ကျွန်တော်တို့ API မြင်းသော login ကို post matter နဲ့လာခဲ့ရင်ဒီမှာတော့ API မြင်းသော login ကိုဘာလို့ဆိုမှန်းတော့ okay API မြင်းသော login ကို post matter နဲ့လာခဲ့ရင် email နဲ့ password email wifi@gmail.com password 123ကို hey phone url encoded value တွေဖြစ်လာလိမ့်မယ်အရင်ကလို့ကျွန်တော်တို့ power run နေမဟုတ်ဘူး gamma တက်နေတော့လို့နော်အဲ့တော့အဲ့ phone url encoded value ကိုမှကျွန်တော်ဒီမှာအလုပ်နှမ်းလုပ်အောင်ပါ okay let's do that okay ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ကဒီ power run ကိုဖြတ်ထားအောင်ဘယ်တော့ကျွန်တော် power run ဖြတ်ပါမယ်ဒီတော့ရတာအဲ့ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ iq.request.on ဆိုပြီးတော့ data ဆက်ရလာတာ ਨੇ data ဆက်ရလာဆိုတော့ကျွန်တော်ဒီဘက်ကနေပြီးတော့data လမ်းပို့မှာ email ရဲ့ password ရဲ့ email ရဲ့ password မှာမဟုတ်နောက်ပိုင်းကျရင်ကျွန်တော်တို့ form data တွေအနေနဲ့နောက်ပိုင်းပါလာအောင်မတက်ပုံတွေပါတွေပါပို့မှာ file size အကြီးကြီးပို့မှာပေါ့အဲ့ file size အကြီးကြီးတွေစပို့တာစပြီးတော့အဆုံးတက်သွားမှာဒီကျွန်တော်တို့ဒီ client ကနေပြီးတော့လမ်းပြီးပို့လိုက်တဲ့ request ကအဆုံးတက်မှာအဲ့ကြမှာကျွန်တော်တို့က request form တွေပြီး response ပြန်ပေးရမှာဟုတ်ပြီနော်အဲ့တော့ကျွန်တော်ကဒီ request ကစတင်ပြီးတော့လာလာနေ request.on data စပေးတာနဲ့ဒါ client ကနေပြီးတော့ client ဆိုတာဒီလောလောဆယ်တော့ဒါပေါ့ postman ပေါ့နောက်ပိုင်းကျွန်တော်တို့ angular js ဖြစ်မယ် android application ဖြစ်မယ် windows application ဖြစ်မယ်အခြား web server ပဲကျွန်တော်တို့ web server ကိုလာပြီးတော့ server ချင်း server ချင်းခါနဲ့အဲကျွန်တော်တို့ဟိုတန်ပြီးတော့ request လုပ်တာ http request ဖြစ်မယ်နော်အဲ့တော့ကျွန်တော်ကအဲ့ကောင်ကိုကျွန်တော် response ပြန်မပေးခင်သူပေးလိုက်တဲ့ request တွေအားလုံးကိုကျွန်တော်လှမ်းဖမ်းရမယ်လောဆယ်တော့ request ကတိတိလေးတွေနောက်ပိုင်းတက်ဖို့ file တွေပါပါလာမယ်နော် request က email နဲ့ password ပဲအဲ့တော့ data လာပြီလားကြည့်မယ်လာရင်အဲ့ဒီ data ကိုယူပြီးတော့ကျွန်တော်တို့က၎င်း data ကိုကျွန်တော်တို့ရဲ့ local variable တစ်ခုဖြစ်တဲ့ body ထဲမှာ
join halime join the apam load at a ball ball apam load load the ball build your body plus equal to data apam load ame a la data ma be machine to sabi request load on it to data re po le me chano ro so you are encoded data re ai data re sar bi ya ya la ma be machine chano you le me you bi lo twa chat mle ne la ho ta pyon ne ma la ho အဲ့ဒီကနေတော့အပြောင်းလဲကျွန်တော်ဘာလုပ်လိုက်လဲဆိုတော့အရင်ဆုံးဒီတင်ကနာဒီပြီးသွားတာမယ့်ဆိုရင်ဒီချာလေးလာလို့ရအောင်ကျွန်တော်ကွန်ဆိုးဒေါ့လော့ဆိုပြီးတော့အီးမေးလ်ကွန်မန်ခံပြီးတော့ကျွန်တော်ရဲ့ query.email ဆိုပြီးတော့လမ်းယူပြီးရင်ကျွန်တော် password ဘီအက်ဆက်တဘွားဒီ password ကစပီပါခံကွန်မာခံပြီး query.psst.ဘီအက်ဆက်တဘွားဒီ password အဲ့ဒီကတော့ကျွန်တော်စေးလိုက်ပြီးဒီဘက်ကနေလမ်းပို့လိုက်မယ်
respond respond or empower ပြီးတော့ကျွန်တော်ဘာတွေပဲထည့်လိုက်လဲဆိုတော့ဒီ post မှတ်တမ်းမှာဒါတွေပြောင်းပြတဲ့ကြီး body body ရအစိမ်းတွေအတက်တွေလीနော်အနီရောင်းအဟောင်းတွေဒါအဟောင်းတွေကျွန်တော်ဖြတ်လိုက်တဲ့ကောင်းဒီကောင်းတွေကအတက်တွေโอเคအဲ့တော့နောက်တစ်ခါမှာမိတ်ဆွေတို့တွေ့မယ်